ကွေးတိုင်းဒေသကြီးမြိုင်မြို့နယ်လက်ရမကြီးရွာမှာဒီကနေ့မနက်ပိုင်းကစစ်ကောင်စီတပ်တွေမိရှို့တပ်သွားတဲ့အမည်မသိအလောင်း၃လောင်းတွေ့ရှိပြီးတော့ဒေသခံအမျိုးသား80လောက်ဟာလည်းဖမ်းဆီးနှိပ်စက်ခံခဲ့ရတယ်လို့စစ်ကောင်စီလက်ထက်ကနေပြန်လည်လွတ်မြောက်လာသူတွေစီကနေသိရပါဗျ။စစ်ကောင်စီတပ်တွေဟာလက်ရမကြီးရွာကိုအင်အား200လောက်နဲ့စစ်ကြောင်းထိုးပြီးဒေသခံပြည်သူ300လောက်ကိုတစားကန်ဖြစ်ဖမ်းဆီးကာအသက်18နှစ်ကနေ50အထိအမျိုးသား80လောက်ကိုနှီးမျိုးစုံနဲ့နှိပ်စက်ခဲ့ပြီး9ယောက်ကိုတော့စစ်ကောင်စီတပ်တွေကခေါ်သွားကြတယ်လို့လူမျိုးလာသူတူဦးကဆိုပါတယ်။လက်ရှိအချိန်မှာတော့ပေါင်းတဲရွာတောင်ဘက်ကကြီးရွာတွေကိုဆက်ထွက်သွားတယ်လို့စုံစမ်းသိရတယ်လို့လည်းဆိုပါတယ်။မြိုင်မျိုးနယ်အတွင်းမှာလည်းအင်အားအလွန်ကျွန်းသုံးပြီးထိုးစစ်ဆင်နေတာကြောင့်ကြီးရွာ၁၀ရွာကျော်လောက်ကဒေသခံပြည်သူ2000နီးပါးလောက်ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရတယ်လို့သိရပါတယ်။